ဝတ္ထုလေးအရင်ပြောမယ်။နောက်မှဟောစရာရှိတဲ့တရားလေးဆက်ဟောကြတာပေါ့နော်။အဲ့တော့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးပြောခဲ့တဲ့ဝတ္ထုတစ်ပုဒ်ပါပဲ။နော်။ဗာရဏသီပြီကတထေသတယောက်ဟာတဲ့ဟိုတစ်ချိန်လုံးကပေါ့ခေတ်ကာလတစ်ခုလုံးကတက္ကသိုလ်ဆရာကြီးဆံမှာပညာတော်သင်သွားတယ်။အဲ့တော့ဒီသာဗမောက္ခဆရာကြီးထံကိုဗာရဏသီတထေသကပညာသင်သွားတယ်။ဒါပေမဲ့တထင်းသားကဉာဏ်အမတန်ထိုင်သို့တော်သူကပညာလိုခြင်းစိတ်တော်ရှိတယ်ဟောပါတယ်ပါတယ်ပညာလိုခြင်းစိတ်တော်ပါဒါပေမဲ့သူအာနေချက်ကပညာပါဒါလေးလည်းမှတ်ထားအောင်နော်ဉာဏ်သိထိုင်တယ်သို့တော်ပညာလိုခြင်းတော့ဆရာကြီးကိုဝေယဝတ်စပြုတယ်ဝကြီးဝငယ်ပြုတယ်လေးလေးစားစားတင်တယ်ချိုးချိုးနွံ့နွံ့တင်တယ်ယိုယိုသေးသေးတင်တယ်ယိုသေးချိုးနွံ့လေးစားစွာပညာကိုပေါ့ပေါ့ဆက်ဆက်ဘာတစ်ခုမှမလုပ်ဘူးသူတကယ်ကြိုးစားပြီးတင်ဒါပေမဲ့အကြောင်းကံပါရမီရနဲတော့ညံအမတန်ထိုင်းတော့တင်တယ်လို့မတတ်ဘူးဆရာကြီးကလည်းချစ်တော့ဝေယဝုစနိုင်နေတဲ့ပုဂ္ဂိုလ်ဆိုတော့တပည့်ကိုဖြစ်စေခြင်းတော့ချိုးချိုးစားစားတင်ပေးတယ်ဒါပေမဲ့သုံးနှစ်သုံးမို့သူများတွေလိုပဲသင်တော်လဲပဲထိုက်တဲ့ပညာမရမတက်ဘူးနော်ဘုသူဒ္ဓတွေတော့ရမှာမဟုတ်ကျောင်းတက်ဖူးပြီဆိုရင်ဒါဘုသူဒ္ဓရတာပဲဒါမှမဟုတ်ကျောင်းတက်ဖူးတဲ့လူနဲ့မတက်ဖူးတဲ့လူနဲ့မသိမတူဟုတ်ကဲ့လိုက်ဟဲ့ကျောင်းနော်မူလာဒန်းမတင်ဘူးတဲ့လူနဲ့မူလာဒန်းတင်ဘူးတဲ့လူမတူသလိုအလယ်ဒန်းမတင်ဘူးတဲ့လူနဲ့အလယ်ကန်းတင်ဘူးတဲ့လူမတူအထက်တန်းတင်ဘူးတဲ့လူနဲ့အထက်တန်းမတင်ဘူးတဲ့လူမတူအထက်တန်းမအောင်တဲ့လူနဲ့အောင်တဲ့လူမတူအောင်ပြီးတက္ကသိုလ်မတက်တဲ့လူနဲ့တက်တဲ့လူမတူဘလို့မှမတူနိုင်ဘူးဘ ഹു တုတ္တမတူတဲ့အတွက်ပညာမတူဒါမှတ်တာရှင်းလားရှင်းပါတယ်ဘ ഹു တုတ္တကနေမှပညာဖြစ်စေတာဘ ഹു တုတ္တများလေလေပညာရင့်ကျက်လာလေအဲ့တော့ဒီလိုပေါ့လေအဲ့တော့ဒါမှမဟုတ်ဦးဇင်းတို့ကျေးဇူးရှင်ခမဲတော်မေတော်ကဘလောက်ပဲစီးပွားရေးချို့တဲ့ချို့တဲ့ဦးဇင်းတို့မောင်နှမတွေတက္ကသိုလ်မရောက်ရအောင်ပို့တယ်မရရအောင်တက်ခိုင်းတယ်ဦးဇင်းစီပွားရေးဆင်မပြေတော့ကြောင်းထွက်ဖို့ကြိုးစားတယ်။အရင်ခွင့်မပြု။ရအောင်တက်ခိုင်းတယ်။နောက်မှမြင်လာတယ်။နောက်ပတ်စံရှိတဲ့သားသမီးတွေကြတော့ပတ်စံရှိတဲ့သားအိမ်ကချိုးချိုးတက်တက်ထားနေတာ။တငယ်ချင်းတွေကပတ်စံရှိတယ်။မထားဘူး။မထားတော့သွားပြောရတယ်။တက်ခိုင်းပါ။တက်ပါစေ။ဒါဖြစ်လို့မင်းကတက်စင်ချင်တာတော့မတူလို့ပါ။တက်ကတော်ရမယ်ဘ ഹു တုတ္တတက်ကတော်မှာပဲရှိတယ်။တခြားနေရာမှာမရှိနိုင်ဘူး။อยู่ได้ยังได้บาระปัญญาตื่นတတ်ဖို့ปัญญาตื่นတတ်ဖို့ပဲလို့ပါတယ်ဘုသူဒ္ဓနေရာတိုင်းမှာရှိပါတယ်အဲ့တော့အခုနိုင်ငံရချာမရောက်ဖူးတဲ့လူနဲ့ရောက်ဖူးတဲ့လူအမြင်ချင်းတူမလားတူပါဘူးခင်ဗျာအတွေးခေါ်ချင်းတူပါဘူးခင်ဗျာဒါပေါ့ဒီတိုင်းပြည်တဲ့တင်တခါတဲ့နွားချီနွားချီရာခွက်ထဲကရီအိုင်ကိုအဟုတ်ထင်ပြီးသမုတ်တရားထင်ပြီးတော့နော်အမြင်မားနေတဲ့လူတွေခေါင်းဆောင်နေရင်အဲ့တိုင်းပြည်ပြတ်မှာပဲဟုတ်လားအဲ့တော့အကုန်လုံးဘုသူတ္တနဲတဲ့လူတွေကဘုသူတ္တမရှိတဲ့လူတွေကခေါင်းဆောင်နေပြီဆိုရင်အဲ့ဒီတိုင်းပြည်ပျက်စီးတာပဲဘာဖြစ်လို့လဲဆိုတော့သူ့မှာပညာမရှိဘူးအဲ့တော့ဒါလို့အကြမ်းမြင်များတဲ့လူနဲ့အကြမ်းမြင်နဲတဲ့လူမှာဆုံးဖြတ်နိုင်တဲ့ပညာချင်းမတူပါဘူးဒါလေးမှတ်ထားပါအဲ့တော့ဦးဇင်းတို့လိုက်ပြီးတော့တိုက်တွန်းရတယ်တကယ်ချင်းတွေတိုက်တွန်းခဲ့ဘူးတယ်ဒီကောင်းပြီအခုတက္ကသိုလ်ပညာသင်တယ်ဘုသူတ္တတော့ရှိတာပေါ့သို့တော့သူ့မှာကိုယ်ပိုင်ပညာမရနိုင်ဘူးဖြစ်အဲ့တော့ဆရာကတန်ရောစဉ်သိကြီးလွန်းတော့ကဲတပည့်ကိုဘလို့မှလှုပ်လို့မရဘူးသူနီးမျိုးစုံစမ်းတက်ပြီးဒီကလေးရဲ့ဉာဏ်အမတန်ထိုင်းနေသို့တော်ငါစီမှာလာပြီးတော့ကြိုးကြိုးနွန်းနွန်းအခချင်းငွေလည်းပေးတယ်တထေသားဆိုတော့အခချင်းငွေလည်းပါလာတယ်အသပြာထောင်တုပ်လည်းပါလာတယ်နောက်တစ်ခါထောင်တုပ်အသပြာပေးတင်လာပဲဆိုပြီးတော့ရိုင်းရိုင်းဆိုင်ဆိုင်မနေဘူးမတိကြိုးကြိုးမနေဘူးယိုယိုသေးသေးလေးလေးစားစားမြတ်မြတ်နိုးနိုးပညာကိုဂယုတစိုက်တင်နေတော့သူ့ကိုထိုက်ထိုက်တန်တန်တော့ငါအကျိုးပြုနိုင်အောင်ကြိုးစားမှပဲဒိတာပါမောက္ခဆရာကြီးကသူ့တပည့်အတွက်အကျိုးပြုဖို့ပြန်လည်ပြီးပေးဆက်ဖို့ဆရာကြီးကဆရာအနေနဲ့ဘုတရားကြည်ဖို့ကြိုးစားရင်းနဲ့တော်တဲ့ခေါ်သွားပြီးတော့ကဲပညာတွေတင်လို့မတတ်တူတူတော့သူ့ကိုတစ်ခုခုတော့ပေးလိုက်မှဖြစ်မယ်ဆိုပြီးတော့ဂါထာလေးတစ်ပုဒ်မန္တန်လေးတစ်ပုဒ်တင်ပေးတယ်မန္တန်ပေါ့ကွာနော်မန္တန်လို့ပြောလိုက်ကြဂတ္တိတိဂတ္တိတိကိဉ္ကာရဏဂတ္တိတိ
အဟံဘိတံဇာနာမိဇာနာမိခန္ဓာလေးတပုတ်ထဲအဲ့ဒါလေးကိုတခါတဲ့အကျဉ်ချင်းဆရာကသူ့တပည့်ချမ်းအောင်တိတော့ထော်တဲ့ထင်းခွေရင်းနော်ကျန်တဲ့တပည့်တွေကိုဒီတော်ရဲသွားပြီးသင်အပ်တဲ့ပညာတွေသင်နေရင်းနဲ့သူ့တပည့်ကိုအနိနာထားပြီးဒါလေးအကျဉ်ချင်းချပေးတယ်ဂတ္တေတိဂတ္တေတိကိဉ္ကာရဏဂတ္တေတိအဟံဘိတံဇာနာမိဇာနာမိဒါလေးမရအောင်ချက်ကွာအောက်ထောင်ပေါင်းများစွာတခါလဲဆိုခိုင်းတရိယာတိုင်းမေးပေါ့လေအဲ့ဒါသူ့နားမှာနှစ်ပေါက်ဒီတပုတ်ကိုကျန်တဲ့ပညာရည်ဒီဘာတွေသင်နေသင်နေသူ့ကိုဒီတပုတ်တော့အမြဲမရရအောင်ညှို့ခိုင်းပြီးတော့တပည့်သုံးနှစ်ပြည့်ပြီပြန်တော့မယ်ပညာစုံပြီလို့တော့ပြောလို့မရဘူးသင်လို့မှမတတ်ပဲဘူးနော်ကြောင်းပြေးသွားပြီဘာလို့ဆိုအချိန်ပြည့်သွားလို့ဟမ်ဟုတ်ကလားတို့နိုင်ငံတို့ကြောင်းပြီးတဲ့လူတွေများတယ်နော်အချိန်ပြည့်လို့ပြီးသွားတယ်လက်မှတ်ထုတ်ပေးတယ်သွားတော့ဟာလားဟေးထားလိုက်တော့အဲ့တော့သူတက်သွားတာတော့ပါတော့ဂါထာတပုတ်ပဲနော်အဲ့ဒါတော့ဆရာကအနီးကတခါတဲ့တောက်လျှောက်နှုတ်တိုက်ရွတ်ခိုင်းပြီးတော့ကဲငါတပီးတဲ့မင်းကလည်းအញ្ញံအမတန်ထိုင်းနေငါလည်းစူးစမ်းပြီးသင်ပေးတယ်မင်းလည်းစူးစမ်းပြီးယူတာပဲတဲ့တို့ဆရာတပည့်နှစ်ယောက်မှအပြစ်မရှိဘူးဒါပေမဲ့တဲ့မင်းမရနိုင်တော့ဒီဟာလေးကိုတော့ဖြစ်မင်းမမေ့စီနေ။ပါတယ်ပါတယ်။အခုသင်ပေးလို့တက်သွားတဲ့ဂါထာလေးတစ်ပုဒ်ကိုတော့ပါတယ်။မမေ့စီနဲ့ကွာတဲ့ဒါတို့တော့မင်းတခါတဲ့ပျောက်ပြက်မသွားအောင်မပြက်မင်းဆောင်ထားတရိယာတိုင်းရောမင်းအတွက်ကြိုးရှိလိမ့်မယ်။ဟုတ်ပါလား။အဲ့တော့ဂန္ဓာရဲ့အတိတ်ပဲကဂတ္တိတိဂတ္တိတိကိဉ္ကာရဏဂတ္တိတိတိုက်ခိုက်နေတယ်တိုက်ခိုက်နေတယ်မင်းတိုက်ခိုက်ဖို့ကြိုးစားနေတယ်အဲ့ဒါကိုငာသိတယ်ငာသိတယ်ဒါပဲနော်ဟုတ်ကလားဂန္ဓာလေးရဒါလေးပဲမင်းတိုက်ခိုက်ဖို့ကြိုးစားနေတယ်တိုက်ခိုက်နေတယ်တိုက်ခိုက်ဖို့ကြိုးစားနေတယ်အဲ့ဒါဘာကြောင့်လဲဆိုတာငာသိတယ်တဲ့ငာသိတယ်တဲ့ဒါပဲအဟံမိတံဇာနာမိဇာနာမိငါသိတယ်ငါသိတယ်ပေါ့နော်ခဲခဲခဲဘာမှမရှိဘူးမင်းတိုက်ခိုက်ဖို့ကြိုးစားနေတယ်တိုက်ခိုက်နေတယ်ဘာကြောင့်တိုက်ခိုက်တယ်ဆိုတာငါသိတယ်အဲ့ဒါကိုငါသိတယ်တဲ့ဆိုတော့သင်ပေးလိုက်တော့ပြန်သွားရောဆရာကြီးကမမေ့နဲ့ဆိုတော့တပည့်ရလဲဒါလေးကိုမပြတ်ယူလာတယ်အိမ်ပြန်ရောက်တော့အမေလေးဖေးတရားလဲသိသားရသိတယ်သူသားညာထိုင်တာဟုတ်ဘာရခဲ့တော့ဒါပဲရခဲ့တယ်အေးပြီးရောပေါ့နော်တရေသားအဲ့ဒီတော့ပေါ့ဆိုပြီးတော့တခါတည်းအဖေမေလေးတွေတော့သူကစီးစိမ်ရှင်ပေါ့လေပြန်ရောက်ရအဲ့ဒီမှာတရင်ကြတော့ဗာရဏသီပြည့်ရှင်မင်းကြီးကတိုင်ခမ်းလက်လေနော်ပြည့်ရှင်မင်းကြီးကဘာလို့တိုင်ခမ်းလက်လေဆိုတာနေ့လေမင်းကမင်းနားနဲ့မဟုတ်ညကိုတိုင်းပြည်ကိုစနေနာတာမင်းကောင်းဝင်းမြတ်တွေတို့မြည်စီကထုံးစံသူကသူနာလူတွေပြောစကားနဲ့လမ်းဆုံးနေလို့မရကိုယ်တိုင်သိကိုယ်တိုင်မြင်ဖို့အရေးကြီးတယ်ဟုတ်ပါလားဒါကြောင့်မင်းသားတထောင်နော်မျက်စိကတော့တန်းချီရှိရတယ်မင်းဆိုတာကို့အတွက်သတင်းမှန်ကိုပေးနိုင်တဲ့အဖြစ်မှန်ကိုသိနိုင်တဲ့သတင်းထောက်လန်းပေးသူယုံကြည်ရသူမျက်လုံးတွေနားတွေခွဲထားရတယ်ဖြန့်ထားရတယ်အဲ့တော့ရှင်တို့ကတော့တို့တိုင်းပြည်ဘုရင်ရှင်ဘုရင်နေဟာကိုယ်တိုင်စနေနာလေးရှိတယ်။ဟုတ်ပါလား။အဲဒါလည်းခေါင်းဆောင်လုံးမဲ့လူတွေပေါ့လေအခုရက်ွက်လူကြီးလုံးမဲ့လူကနေစပြီးတော့ဟိုးတရားသူကြီးဘာညာကွိကွက်ပေါ့လေခေါင်းဆောင်လုံးနေတဲ့ကောင်းနေအကုန်လုံးဒါသိထားမယ်ကိစ္စပဲလို့မှတ်ထား။နော်တစ်ဖက်နားပေါက်နဲ့နော်အနာလူပြောသမျှနဲ့သာပြီးရင်ဒီတိုင်းပြည်ကျွန်းပြန်ခဲ့တာဒါပဲ။အဲ့တော့မင်းတို့ငါတို့လည်းအတူတူပဲနော်အိမ်မှာသာသမီတွေကစနော်ဆုံးမတဲ့အခါကျတော့ပြအပြစ်လုပ်တဲ့လူကအရင်လာတိုင်တာနော်ဟင်အဲ့ဒါမိဘလုပ်တဲ့လူကအရင်တိုင်တဲ့လူတို့ခါတဲ့အမှန်ယူပြီးချရင်ဟိုမှာခါရမှာပဲဟင်ကြလွဲတွေကြီးဖြစ်မှာပဲဟုတ်ကဲ့လေတို့လည်းလွဲပြီးတော့အဲ့လိုဆုံးပြချက်ချခံမှုလို့ငငယ်တုန်းကတော့မလေးစိတ်ရဲနေတော့ဝင်မှုလို့မင်းတို့အကုန်တတ်မှာငါမဟုတ်တာလုပ်ခဲ့တဲ့လူနော်သူမင်္ဂလာစိတ်မျိုးနဲ့တွေ့သွားရင်ဒါဘယ်လောက်ကောင်းတယ်ပြောပြောဟိုဘက်ကျတော့ရိုင်းရင်ရိုင်းသွားမှာမဟုတ်တာလုပ်တာခံရရင်သိပြီးတော့နော်ဟုတ်စိတ်ကောင်းနေရဘယ်ပျောက်ပျောက်သွားမှမသိဘူးဖြစ်တယ်အဲ့တော့ဦးဇင်းတို့တော်တော်ကောင်းတို့တွေသတိထားရမှာပေါ့နေအဲ့တော့
ရှင်ဘုရင်ကစနေနာထွက်တယ်နော်သူတိုင်းပြည်ရဲ့အခြေအနေသိဖို့ဆိုတော့အဲ့ဒီမှာအဲ့ဒီဗာရာဏသီတထေးအိမ်ကိုသခိုးတွေကညမှာဖောက်နော်ဗန္ဒရိုက်ကိုဖောက်ဖို့အောက်ကမြေတွင်းမြေလိုင်ကောင်းတူးပြီးဖောက်နေတာနဲ့သွားတွေ့တော့ဘုရင်ကလည်းကိုရံတော်မပါဘူးတယောက်တည်းနော်သတင်းမှန်ရဖို့ဆိုတာအဲ့တော့ပြောဝဲစုံစမ်းမှရမှာဘူးဗျနော်ဘယင်သွားမယ်လို့တယောက်ယောက်ကသိရင်ကိုအဲ့တရင်ပြန်သွားရင်လောကကံရတော်တော်ခက်တာဗျအဲ့တော့ရှင်မင်းကြီးကတခိုးလေးညီဖောက်နေတာတွေ့တော့အရေးကွယ်ရာတခိုးကနေဖြတ်ဆို့ပုံးတဲ့ပြီးတော့စောင့်ကြည့်အဲ့တော့တိတ်တိတ်ဆိုင်ဆိုင်ပဲတခိုးများကလည်းဖောက်နေတာပဲချင်းကဖောက်နေမှမသိဘူးရှင်မင်းရောက်တဲ့အချိန်မှာအိမ်နားရောက်သွားပြီအိမ်ကြီးကတ်သွားပြီအဲ့ဒီချိန်ခုနကတထေးသားကတထေးကပေါ့လေတထေးသားတရင်နိုးလာတော့ तू อ่ะ तू เสียပြောလိုက်တဲ့အချိန်မမေ့စီနဲ့မပြတ်ရွတ်နေဆိုတော့ तू อ่ะတရင်နိုးလည်းရွတ်တယ်နော်ဓမင်းစားလည်းရွတ်တယ်ရေချိုးသွားလည်းရွတ်တယ်ဘယ်ချိန်ဖြစ်ဖြစ် तू อ่ะဒါလေးရွတ်နေတာဂန္တေတိကန္တေတိကိင္ကာရဏဂတ္တေတိအဟံပိတံဇာနာမိဇာနာမိအိမ်မဲရောင်ပြီးရွတ်သလားတော့မပြောတော့ဘူးပေါ့လေနော်တိုက်ခိုက်နေတယ်တိုက်ခိုက်နေတယ်ဘာကြောင့်တိုက်ခိုက်တယ်ဆိုတာငါသိနေတယ်သိနေတယ်တခိုးရတာကြားသွားဟဲ့အိမ်ရှင်နိုးသွားပြီငါတို့ဖောက်နေတာသိသွားပြီမနောသိလားမသိပါဘူးဗျမသိမလဲဟိုကသူ့ကသူခိုးဖို့လာနေတယ်သူကအိမ်မက်ရောင်ပြီးထအောင်နော်တရင်နိုးပေါ့လေအိမ်မက်ရောင်ဆိုတော့နည်းနည်းပေါ့သွားမယ်ဟဟလားတရိယာရာနဲ့ဆရာပြောတဲ့စကားကိုမမေ့မလျော့ဆောင်ထားတယ်။ဘယ်လိုဆောင်လဲ?မမေ့မလျော့ဆောင်ထားတယ်။ဟုတ်ကဲ့ချစ်တဲ့ပဲတဲ့။ဒါဓာလေးကိုမင်းပြောက်မသွားစေနဲ့နော်တဲ့။ဓာလေးမင်းပြောက်မသွားစေနဲ့ဓာလေးကိုမမေ့မလျော့မင်းဆောင်ထား။ဆိုတော့ဆရာစကားမြည်ဝဲမကြနားထောင်တာဒါလည်းမင်္ဂလာတစ်ပါးပဲ။ဟုတ်ကဲ့လိုက်။မှန်ပါပါဗျ။အဲ့တော့သူကအဲ့လိုယူလိုက်တော့သခိုးတွေကဟိုက်ငါတို့ခိုးတာသိသွားပြီ။ဆိုပြီးတော့တရောတော်ပါပြေးတာပစိုးတော်မကပ်ဘူးနော်အင်းကြီးတော်မကပ်ဘူးဘာလဲနဲ့မှမယူနိုင်တော့တရောတော်ပါပြေးတော့ရှင်ပြန်လန့်တော့ဟိုက်ဘာဖြစ်လဲဆိုတော့ဟာတခိုးတွေထွက်ပြေးသွားတယ်ဒီအိမ်မှာတခုဆိုတော့သူကရှင်ပြန်ကြားလိုက်တယ်အထဲတဲ့ကဂါထာရွတ်တန်ကိုလည်းကြားလိုက်တယ်ကြားလိုက်တော့အထဲရပုဂ္ဂိုလ်မန္တန်တဲစွန်းတော့ဘူးနော်မှတ်ထားတယ်ဒီအိမ်မှတ်ထားအိမ်ထဲမှာဘလောက်ဘလောက်ရက်ွက်ကဘလောက်ပေါ့လေပြင်စာရွာနော်အဲ့တော့ရှင်မင်းပြန်သွားပြီးတော့မနဲ့လင်းတာနဲ့တခါတည်းသူတပည့်တွေကိုလွတ်တယ်အဲ့ဒီအိမ်ကလူခေါ်ကြတယ်ဆိုပြီးတော့မင်းကြီးနေလွတ်လိုက်တော့မနဲ့ကြတော့သွားခေါ်ရောက်တယ်မင်းကြီးကမနေ့ညသန်းကောင်ကျော်လောက်ကမင်းဂါထာရွတ်တာဟုတ်သလားဟုတ်ပါတယ်အရှင်မင်းကြီးကျွန်တော်မျိုးရွတ်ပါတယ်မင်းဘာဂါထာရွတ်တယ်လဲကျွန်တော်ဆရာသင်ပေးလိုက်တဲ့ကာထာပါတက်ကသုတ်ပြည်ကြီးကတတ်လာတယ်မဲခဏဟမ်ဘယ်ရရလဲတပုတ်ပဲရရပေါ့ကွာနော်အခုလည်းတပုတ်တည်းဖြည်ပြီးလက်မှတ်ယူထားတဲ့လူတွေတပုံကြီးဥစ္စာသဘောပါလားနော်အဲ့တော့တပုတ်ပဲရရပေါ့ကွာအဲ့ဒီတပုတ်ကတန်ဖို့ရှိနေတာပဲဟုတ်လားအဲ့တော့တက်ကသုတ်ပြည်ကြီးကဆိုတော့ဟာမင်းကာထာသိစွမ်းနေငါသင်ပေးပါလားဟာဘယ်လိုစွမ်းတာ तू မသိတခိုးပြည်တာ तू မသိပဲဟုတ်ကဲ့လားဆိုတော့သင်ပေးပါလားဆိုတော့ဒီလိုတော့မရဘူးဘာလို့ဒီလိုတော့မရဘူးဆိုတော့ရှင်ဘုရင်ကပြင်ပေါ်မှာနော်အောက်ကတိုင်းသူပြည်သားဆိုတာအောက်ကပြင်အောက်ကဆိုတော့ပညာရတစ်ခုကိုသင်ခြင်းရင်အနိုင်ကနေအမြင့်ကိုပို့ချပေးလို့မရဘူးဒါလေးမှတ်တာနော်ဆရာဆိုတာဆရာဂုံတမဂုံပညာဂုံရှိသေးတယ်ဒါကိုတလေးတစားတန်ဖိုးထားဖို့လို့တော့ငါတဲ့နေတဲ့နေရာနေလို့တော့ပြောလို့မပြောရဘူးလေဘယင်ဖြစ်နေတာ ਉਹ အဲ့တော့ငါနဲ့ဒန်းတူနေရင်တော့မင်းကငါတိပညာသင်ပေးမယ်ရှင်မင်းကဒါဘယင်ဖြစ်ဖြစ်ဘာဖြစ်ဖြစ်ပညာသင်ခြင်းတော့တပည့်ကတပည့်ပဲသူ့ဟာသူ့ဘယင်မကလို့ဘယင်သားမကလို့ဘာကောင်ကြီးဖြစ်နေဖြစ်နေဟိုတုန်းကပြောပါလေဟုတ်ကဲ့လားဟိုတုန်းကနော်ကျင့်ဝတ်သိက္ခာတွေဝိနည်းယောစသုသိက္ခိတောဟုတ်ကဲ့လားအဲ့ဒါဒီအဆုံးအမတွေဆိုတာဒါကလောကနိယာမတွေဗျဆရာကဆရာနေရနေရမယ်တပည့်ကတပည့်နေရနေရမယ်ပညာကိုတန်ဖို့ထားရမယ်ဒါဝိနည်းယောစပဲ
จริงนะกะล่ะกูอะติตะลงไปเลยลูกอ่ะเสียเนาะหึไอ้นี่อะติเนี่ยมามานิพพานอยากจองอะติเลยสวยน่ะตําโบ่ผัดลูกไม่ย่าတော့บ่เปียเนี่ยอารมณ์ตีได้ไดมั้ยเสียก็เสียหนีอ่ะหนีพี่แล้วตื่นยามั้ยสวยตื่นไปมั้ยตัวบะยินนี่อ่ะแหละอ่าตูตัดฉินเอาซะดีอสวงก็ตูโกไรตีด่าโหเนาะดีတော့อโพคะแลไปบ่มั้ยเนาะปัญญาแลตื่นบ่มั้ยมึงပြောซะโหลไปตื่นบ่มั้ยสุบิ๊ดบลินออกซินจาจานะนะเนาะชื่ออ่ะนี่ပြီးတော့เนาะตะบี้อโมอย่าใต้มั้ยตื่นตื่นတော့แกเตชาหมัดถ่าไล่สู่กัตเตติกัตเตติกิงกาลนากัตเตติอหังปิตันฌานามิฌานามิดาเวล่ะရှင်เมียญั่นแท้ๆขณะနော်ဒါပဲလားဒါပဲဆိုတော့အေးဒါပဲဆိုပေမဲ့ဒီမန္တန်ဟာအစွမ်းကိုသူကိုယ်တိုင်သိထားတော့ဘယင်ကလည်းလေးလေးစားစားတင်တယ်မြတ်မြတ်နုံနုံယူတယ်ဟုတ်ပလားဟုတ်ပါဘူးအဲ့တော့ခုနကပညာသင်္ကအနေနဲ့ तू ကပြန်ပြီးတော့အသပြားတထောင်ချင်းမြင့်လိုက်တော့အရင်ကြည့်ပြီပေါ့ကွာသဘောပါဗျာဟင်အဲ့တော့တက္ကသိုလ်ကြီးသွားပြီးတော့သုံးနေသုံးဖို့သင်လာတဲ့ပညာအရင်ကြည့်သွားပြီဗျာဟုတ်ဟင်ရှင်ဘရင်ကအခကျင်းငွေလဲပေးတယ်ပညာကိုလဲတင်းတယ်ဆိုတော့လက်တော်ချလိုက်တယ်ကဲသွားဆိုတော့ပရိသတ်ပြန်သွားပြင်းကြီးကဒါလေးနော်ဒါပေါ့ပေါ့မဟုတ်ဘူးနော်တခိုးလေးလန့်ဖြန့်ပြီးပြေးသွားတာဂတ္တေတိဂတ္တေတိကိကာရဏဂတ္တေတိသူကလဲသဘောကျနေတယ်ငါတိတယ်ငါတိတယ်မဲတိုက်ခိုက်နေတာငါတိတယ်ဘာကြောင့်တိုက်ခိုက်တယ်ဆိုတာငါတိတယ်နော်အဲ့တော့ဒီလိုနဲ့သူကရှင်မင်းရလဲဒါလေးမပြတ်ရွတ်တယ်နော်ပွဲတော်တယ်လဲရွတ်ရေချိုးလဲရွတ်နော်ကဟိုဗုဒ္ဓုတ်ကံသွားပြီးတော့ရေကစားတဲ့ခါလဲရွတ်ပေါ့လေဒီလိုမျိုးပေါ့အချိန်ပြည့်တောကစားထွက်တဲ့ခါလဲရွတ်ဥယျာဉ်နဲ့သွားတဲ့ခါလဲရွတ်ပေါ့ဆိုတော့ဒီလိုနဲ့တည့်ရကြတော့ဆတ္တသည်နဲ့မုတ်စိတ်ကျင်ဆွဲနော်သဘင်ပြုပြင်နဲ့နေရောက်လာတယ်ဒါရှင်မင်းကသူ့နေနဲ့သူပေါ့လေအဲ့တော့ဆတ္တသည်ကိုဆတ္တသည်လीဘရင်ကိုဆံမုတ်စိတ်ပြင်ပေးရတဲ့လူကိုစစ်သူကြီးကစစ်သူကြီးဆိုလက်နဲ့ရှိတယ်ဘောနော်လက်နဲ့နဲ့ချင်းချောက်ပြီးတော့နော်မင်းဘရင်ကိုမုတ်စိတ်ရေးရတဲ့နေ့မှာမင်းသားနဲ့လက်မင်းဖြတ်တတ်ခဲ့ပြီးရင်ငါဘရင်လုံးမယ်ငါဘရင်လို့ရင်မင်းစစ်သူကြီးအရာပေးမယ်မဲနောက်ကနော်နော်ချင်းကြောင်မူလဲပါတယ်မလုံရင်လဲသတ်ခံလုံရင်လဲစစ်သူကြီးရမယ်ဆိုတော့ဘယ်နဲ့တော့ဟမ်တန်နိုင်မလို့နော်ကိုယ်သက်တော့အသေးခင်ဗျားတို့လဲကျွန်တော်လေးထိုနီး၎င်းထိုနီး၎င်းဟမ်စီဝါရေးစီနေမကောင်းတော့ကိုယ်လည်းကိုဗစ်တွေဖြစ်ရောင်းဝယ်မလို့ရတဲ့ဒီလိုတော့ချဆိုချမှာပေါ့ဟမ်အဆင်ပြေဘူးလားပြပြကြပြကြနော်အဲ့ဒီမှာကျုပ်ကစဉ်းစားရတယ်ငါဘယ်လိုလူမျိုးလဲငါဆိုတော့မလုပ်ဘူးမမှန်တာမလုပ်ဘူးဆိုအဲ့ဒါကြောင့်မလို့သူ့မင်္ဂလာဒီလိုဖြစ်နော်ငမြောက်ငှချောက်နော်အုတ်ကြားမျက်ပေါက်ဦးစင်ဆရာခဏခဏဆဲသလိုအုတ်ကြားမျက်ပေါက်ကလေးကဝနော်အလေးနတ်တော်ကဲထားလိုက်တော့တို့ကတော့မဟုတ်ရင်မလုပ်ဘူးမွဲခြင်းသလားမွဲငှက်ခြင်းသလားငါသေးခြင်းလဲသေးနော်ဦးဇင်းကတော့မလုပ်ဘူးခင်ဗျားတို့ဖွဲ့တယ်ကြုံမပါဘူးခင်ဗျားတို့ကလုပ်ခြင်းလုပ်ကြနော်အဲခင်ဗျားတို့ကတော့9000ရလဲထားပြီးလမ်းထောင်ခြင်းထောင်မဲ့ဟာလို့နော်ကဲတော့ဦးဇင်းတို့သွားကြစို့စတ္တသည်တော့ချိန်ချောက်ပြီးတော့နော်ဓာတ်နဲ့လေပင်လိခိုင်းလိုက်လိခိုင်းလိုက်တော့အဲ့ဒီစတ္တသည်ကလည်းအဲ့ဒီနေ့မောစိရိပ်မယ်ဆိုခါတိုင်းလိုပဲပြင်ဆင်ပြင်ဆင်ပြီးတော့သူကဓာလီပေါ်လေးထုံးစံအတိုင်းသူဒီဘက်နဲ့တခါတည်းသွေးတယ်ပြီးတော့တင်လုံးသားကိုသွားရိပ်မယ်လှုပ်လိုက်စမ်းကြည့်လိုက်သိတ်ထက်တယ်မထင်ဘူးဘာလို့ဆိုတော့နော်ဒီနေ့ကဘာလို့ရမလဲလေပင်ဖြတ်အောင်ပါဆိုတော့တစ်ချက်သေးပြတ်မှဖြစ်မှာဝူဖြစ်မှာဆိုတော့ခါတိုင်းနဲ့တူအောင်မလားစိတ်ကိုကနော်မဟုတ်တာလုံးတော့မယ်ဆိုတော့အမူအရာပြောင်းလဲနေအဲ့တော့
三级来变人，变对变人，都话家里头身边，嗯，你讲了没难难，没难难，我干他有的搞嘛嘞，嗯嗯，我这看嘞，打对来，进来，拉没路来，变断来，都打都过谁没下来，我都来都谁没下来，那，这个身边那个。三毛四大伯爷的三大爹说了个，本来钱给那不够，东楼钱给那不够，喏，这个不够没有道理啊，偷看啊，哎，哎喽，马后坡呢，哎酷喽，喏，叫喽阿格里来啥呀的说来的烂妈妈，他多大个地块，叫个呼，好个啦。老爸，谁都去骗嘛？没路，说了的啦，老爸，老爸，我苗哥比着阿格里来啥了？第六不够苗哥看没赢，喏，阿哥龙龙别的呢，阿爸没毛那股了。哎，先别啥大的，一激动吧，先别那嘛说，先别说了那嘛，打那让拉路亚人好不？那多的嘛，那人民是不是的打不来呀？那多的嘛，打不干呀？那多的打干呢？光苦姑娘没保你呢？到底呀，老多人打麻将喽，喏，哎哟，我在那瑞，啥大事说了，哎，应该也钱的啵，东楼钱更多偏没呢，哎，然后了，第三大事也没好找，那个十多级开始他的对吧？东楼你了，别人来记的，木牙再不好，第三大事把楼你来加来的，给对吧？都楼呢，啥大事谁收到了，楼没有地的，对吧？别人啊。嘎爹地嘎爹地跟嘎啦那嘎爹地阿妹那你的男人露出来那都来都得他的别人那不老长不累啊那这边就唱不必的他的罗着莫不哎呦你看他都来我妈妹嘎爹地嘎爹地跟嘎啦那嘎爹地阿哼被当扎那米扎那米带开你的带开你的把脚带开你的说让我自己的我自己的哇打落家多喏打落家多喏嗨我讲吧不读地下路不言地多比的路路吧喏为了杀大的地多都发吧杀大的那个我自己比大伯都弄没弄死喏喔你不要再干什么喏不如地喔不然地多啦喏杀大的打落家多比哈地多比困落到木瓜片地看到木瓜片说不然说了韩国国里喏那么那都不安地保护喏该没门里呢表达你不都开打来不打完没来有没意思把路不路来端边东西片端不喏喏哎呦没不都开那了是吧谁都去开那吧就那么清晓看路啊开那路吧谁可能是没有可能是咱们说的吧不离不拉够小表的嘛不管。那怎么办了哎呀那谁都去哎木包我们到了。那到了谁都去比你难背前面来怎么搞嘛的都没跟他露出哎哪里啊梦起不来。那前面怎么搞呢比你难背比较好杀大的嘞都比难背来过的你要路比你难背来的说就不说。比如嘛的卡呢都接受信啊你看别人得高呢嗯这个都变嗯好了本来你的了都你把你带的这不会这不会咱们都哭地这个都哭闹叫那里多吧的保守这把他都不漏的都说哭哭掐的了嗯哎呦等你等你说的卡他的内务呗都说哎呦哭了喔你的包站来了那接受信说了不要考虑比较那卡的都有十度级的压背来把背来十度级的压背来干呀查查查十七呀都那多点来了我告诉你开开点了爸妈妈我哭卡的包站来把压到十度级的压背来几那个啦几那个啦哎呀哎呀就来十度级骗不来没对哎呦我在这儿找到的人那边家书啦那那里面书比较包杀路哎呦我在这儿找到的人你在那家里来西部尼亚的
ဘုဒ္ဓတာပညာတွေမရှိဘူးလားရှိပါဗျာအဲ့တော့ကုသိုလ်တော်ကောင်းတို့ဆိုရင်ကျန်တဲ့အပိုင်းလောကီပိုင်းကိုခဏထားလိုက်ကြစို့ကိုလောကုတ္တရာအပိုင်းမှာအမတန်မှတတန်တရာနဲ့တနာဆိုသလိုကြားရခဲ့တဲ့ခန္ဓာအကြောင်းနေအာယတနအကြောင်းနေဓာတ်အကြောင်းနေသစ္စာအကြောင်းနေပဋိစ္စသမုပ္ပါအကြောင်းနေမကြားဘူးလားကြားပါဗျာအဲ့ဒါပညာပဲနော်အဲ့ဒီပညာလေးကိုအသုံးချတတ်ရင်အသုံးချသလောက်ခင်ဗျားတို့အတွက်နော်ဦးဇင်းတို့အတွက်ခုဒီမှာအပိုင်း၃ပိုင်းပြထားတယ်ဘုဟုတ္တာမလိုအပ်ဘူးလားလိုပါဗျာဘုဟုတ္တရှိယုံနဲ့ပြည့်ပြည့်စုံပြီလားပြည့်စုံပါဗျာဘာလိုသေးရောပညာလိုသေးတယ်အဲ့ဒီဘုဟုတ္တရာကို apply ပေါ့အသုံးချတာဦးဇင်းပြောတယ်ဟိုတနေ့ကပြောခဲ့တယ်ပြီးခဲ့တဲ့ဘက်ကဘုဟုတ္တရာကိုဘာလို့ပြောလဲဒီဘက်ပညာကိုဘာလို့ပြောလဲဘုဟုတ္တရာကအမလီသာဥတ္တရုတ္တရုအမလီမှတ်ထားတယ်လို့ရှိသေးတယ်နော်ဘုဒ္ဓကအသိပညာဟုတ်တယ်နော်ပညာပဲဒါပေမဲ့သူကဘာလို့အသိပညာအသိရတာအသိဉာဏ်ရလာတာဘုဒ္ဓရလာဒါပေမဲ့အဲ့ဒီအသိတစ်ခုတည်းနဲ့ပြီးပလားမပြီးပါဘူးသိသိကြတာဗျာသိသိကြတာတချို့ကသိရင်ပြီးတာပဲဆိုတဲ့ပုံကိုယ်ကြီးကြားတာဥစဉ်အိုးစိတ်ထဲမှာအတွေးမှရှာတော့နော်သူလမ်းစဉ်ရဒီမှာအသိပညာပြီးရင်ဗာလေအတက်ပညာအတက်ပညာဆိုတာအဲ့ဒီအသိကိုအသုံးချတဲ့အတက်ဟုတ်ပလားမှန်ပါဗျာအခုဒီမှာသူဒီပညာလေးတစ်ခုဘာဂါထာလေးတစ်ပုဒ်သေးကိုအသုံးချသွားတာဟင်ဘဝသက်သက်သားတဲ့ဟိုမှာတထိတ်သားလေးသူစီးပွားရှာဖို့မှမလိုပဲနော်သူတော့ကပြည့်စုံနေတယ်ဒါပေမဲ့ तू တွားပြီးတော့မိဘကအမျော်မြင်ကြီးမားတဲ့မိဘပြီးပြီသူ့သားကိုတက်ကတော့ပို့တယ်ပညာသင်တယ်တင်တော့ तू အစွမ်းရှိသလားဒါဆိုတာလူဆိုတာဉာဏ်ရည်ထက်မြက်မှုထုံထိုင်းမှုဆိုတာကကြတော့ကြိုးစားမှုတစ်ခုလည်းနဲ့မဆိုင်ဘူးဗျအတိတ်ကံအကြောင်းတရားတွေပါသေးတယ်နော်အကြောင်းကောင်းမှအချိုးကောင်းမှတချို့ကတင်တာနဲ့အရေးပြတာနဲ့အကောင်းမြင်နဲ့ထက်မြက်တယ်အတချို့ကြတော့ထုံနဲ့ထိုင်းနဲ့အနော်အရှင်စုလပန်တို့လိုမျိုးဟုတ်ကလားဂါထာတစ်ပုဒ်သုံးလကျက်တယ်ရတယ်မရဘူးသူ့တဲ့တော်သိုးသွားပြီသူကတော့တင်လိုက်လို့ဂါထာတစ်ပုဒ်ပါလာသေးတယ်ဟိုကသုံးလချက်တယ်မရဘူးအဲ့တော့ဒီလိုပုဂ္ဂိုလ်မျိုးတွေမရှိဘူးလားရှိပါတယ်ရှိတယ်ဒီတော့အခုတတော်ကောင်းတို့သိထားမှာကအသိပညာပြီးရင်အဲ့ဒီအသိပညာကိုဘာလို့ရမလဲအသုံးချခြင်းအတက်ပညာသိတာကိုလုတ်တတ်မှကင်တတ်မှသုံးတတ်မှစွဲတတ်မှဒါမှအတက်ပညာခေါ်တယ်ရှင်းမလားဟုတ်တယ်တော့စာပေတစ်ခုလေ့လာတိုင်းလေ့လာတိုင်းမှာနက်နက်နဲနဲအတွင်းကြကြဖြည်းစေတွင်းကြလေ့လာတယ်ကြကြနတ်နတ်သုံးတတ်တယ်အဲ့တော့ဒီစာကလေးမှာပဲဘာဟုသစ္စင်စာဘာဟုသစ္စာအချားမြင်များတယ်အဲ့ဒါအသိပညာအချားမြင်များနေတာစာဖတ်လို့ပဲသိသိသူများပြောလို့ပဲသိသိမျက်စိနဲ့မြင်လို့ပဲသိသိမြင်စရာသင်စရာကြားစရာလို့မပြောဘူးလားပြောတယ်အဲ့တော့စာရီစာရီသင်တယ်ဆိုတော့တချို့စာတတ်ဖို့ဟုတ်ပြီစာတတ်ဖင်းရင်မလုပ်မှာလဲစာတက်ယုံနဲ့မပြီးဘူးစာတွေမိုးပြအောင်တတ်နေပြီဘိုးတုတမယူတော့ဘူးစာတော့တတ်ထားတယ်မဟုတ်တဲ့စာတွေဖတ်နေဘယ်လိုလုပ်မလဲဟင်မဟုတ်တဲ့စာတွေစာဖတ်နေတယ်စာဖတ်နေတယ်ဆိုပြီးကောင်းတဲ့စာမှန်တဲ့စာအကျိုးရှိတဲ့စာဖတ်အောင်မပေါ့ဟင်လွဲမှားတဲ့စာတွေဖတ်နေရင်ဒီလူတို့အကျိုးရှိမလားရှိပါဘူးစာတက်တိုင်းဟုတ်တာမဟုတ်ဘူးတချို့စာစာတစားစာပြောနေတာဟင်အဲ့တော့အဲ့ဒီစာဆိုတာရေးတတ်ဖို့ဖတ်တတ်ဖို့ရေးတတ်ဖတ်တတ်ရင်ဘယ်လိုဘိုးတုတရမလဲဒါပဲဟင်အသိပညာရလာအဲ့ဒီသိရလာတဲ့အသိပညာကိုအသုံးချတာမှပါတော့အတတ်ပညာအဲ့တော့အသိပညာတစ်ခုတည်းနဲ့လောကမှာပြည့်စုံပြီလားမပြည့်စုံတော့ဘာပါရလဲအတတ်ပညာလက်တွေ့သုံးတတ်ရမယ်အခုသုံးတတ်တော့စစ်သူကြီးယာရုထီရမတော်ဘူးလားရှင်မင်းကလည်းချစ်လိုက်တာနှစ်ယောက်အသက်ပေးဟိုအသက်ပေးပြီးချစ်ကြတဲ့ညီနောင်လေးလိုပဲเนาะတိုင်းပြည်ကိုတခါတည်းပျော်ပျော်ပါးပါးကြီးအုပ်ချုပ်ပြီးတော့မှစီမံပြီးတော့သူတို့သွားကြတယ်ဆိုတာဒါမြတ်စွာဘုရားကိုရတော်တိုင်ဟောခဲ့တဲ့ဇတ်တော်ဟုတ်ပလား
အဲ့တော့ခုဦးဇင်းတို့ကဒါကိုလည်းလေ့လာကြည့်ခြင်းအပြင်ဦးဇင်းတို့တော်ကောင်းတို့တွေဘာပညာပဲဖြစ်ဖြစ်တကယ်အသုံးချတတ်မယ်ဆိုရင်အကျိုးရှိအောင်သုံးရင်အကျိုးရှိတာပဲဟုတ်ပလားအဲ့တော့သိနေုံနဲ့မပြီးဘူးအသုံးချတတ်အောင်ကြိုးစားအဲ့ဒီအသုံးချတဲ့နေရာမှာမှဦးဇင်းတို့ကဒီဘက်ကဉာဏ်ဆိုတာအခုကိုယ်အသုံးချလိုက်တဲ့ပညာရဲ့ကောင်းကျိုးဆုတ်ပြစ်ရလတ်ကိုကိုယ်တိုင်ပိုင်းခြားပြီးသိတာကိုမှဉာဏ်လို့ခေါ်တာသူများသင်လို့တတ်တာစာဖတ်လို့တတ်တာစာဖတ်လို့သိတာသူများသင်လို့သိတာနော်သူများပြောလို့သိတာလေ့လာလို့သိတာသိနည်းမျိုးစုံမရှိဘူးလားရှိပါတယ်ရှိပြီအဲ့ဒီအသိဟာတချို့ကအဲ့ဒီဘုသူတအသိကိုကိုယ်ပိုင်အသိထင်ပြီးတော့ကြာဘူးနာဝါနဲ့လူတကာကလည်းဝေပန်ပုတ်ခတ်ပြစ်တင်ရှုံချအရာရာတိုင်းမှာ तू ကသူ့အထင်နဲ့ तू လျှောက်ပြောနေကိုယ်ပိုင်ညံမရသေးတော့ဟင်တကယ်အကောင်းဆိုးအမှန်အမှန်ကို तू အစ်စ်မှန် तू သိသလားသိပါဘူး तू ကိုယ်တိုင်ကိုဘာမှမသုံးရသေးဘူးဟင်အဲ့တော့လက်တွေ့ရထားပြီးသားဘုဒ္ဓတာကိုကိုယ်တိုင်အသုံးချတတ်ရမယ်ဟုတ်လားအဲ့တော့ခုဦးဇင်းတို့အတတ်ပညာမှာဒါပဲတခြားတခြားအဟာရကြည်ကြည်ကြည်လျှောက်ပြောမနေနဲ့အခုတော်ကောင်းတို့ဦးဇင်းတို့ဘုသူတ္တကျွယ်ဝတဲ့လူကိုကိုကိုဉာဏ်ပညာပြည့်စုံတဲ့လူလို့ယူဆထားရင်ကျန်တတ်စီတ္အကျန်စီလဲတတ်ရမယ်တတ်ရမယ်ဆိုတာဘာပြောတာနူးအကျန်စီတတ်တယ်ဆိုတာဘယ်လိုမျိုးတော့ဟင်ကိုယ်အတွက်အကျိုးရှိတာကြံတတ်ရမယ်ဟမ်အများအတွက်အကျိုးရှိတာကြံတတ်ရမယ်ကောင်းတာကြံတတ်ရမယ်မှန်တာကြံတတ်ရမယ်ကြံတတ်စီတတ်ဆိုတာဒါပြောတာအကျံစီကိုမတတ်တဲ့လူတွေလောကမှာတပုံကြီးဟမ်ဒေဝရကြီးအကျံစီမှားသွားလို့ပေါ့ဗျမြတ်စွာဘုရားကတင်ပေးတယ်တင်ပြီးတော့ဇန်လမ်းမဲ့လမ်းသူရသွားတယ်ခொနည်းရက်နဲ့အဘိညာဉ်ရတာဘိညာဉ်6အဘိညာဉ်6ပါအကုန်ရသွားတော့ရသွားတဲ့သူ့ရဲ့ဒီသမထကိုအသုံးချလို့ရလာတဲ့အတတ်ပညာလေးကိုအကျံစီကလွဲသွားတော့အိုးဖျားသိတဲ့လောက်တော့ငါသိတယ်ဖျားသတ်တဲ့လောက်တော့ငါသတ်တယ်ဖျားဆွမ်းတဲ့လောက်ငါဆွမ်းတယ်လို့လောက်သဘောပါလားဒီစံတရားဘယ်ရရလာလဲဆိုတော့မြတ်စွာဘုရားရဲ့တပည့်သားသာဝကကနှီးပေးလို့ तू ရပါလားလို့တော့ तू မသူသဘောမထားနိုင်တော့ဟင်သဘောပါသလားအေးဒါကြောင့်မလို့အခုဦးစင်းတို့သူတော်ကောင်းတို့အသိပညာလေးဆိုတော့အခုတရားအထောက်အထုတ်လို့ဦးစင်းကတော့လမ်းညွန်မှုပေးထားတာတခုရှိတယ်။ဘုရားရှင်ရဲ့ဂုံကျေးဇူးကိုမြင်ဖို့တရားမြင်မှဘုရားမြင်မယ်ဆိုတာလေးဦးစင်းကတက်သေးပြတဲ့အနေနဲ့ကိုကိုယ်တိုင်တရားရဲ့သဘောတတ္တိကိုကိုယ်ရင်ထဲမှာကိန်းပြီးကိုယ်တိုင်အသုံးချလို့ဒီတရားကြောင့်ကိုယ်တိုင်အကျိုးရလာတဲ့အခါပထမအဦးဆုံးဦးစင်းတို့သတိရမှာပါလေ။ညှဆော့ဘုရားလောဘကြောင့်ပူလောင်နေအဲ့လောဘပူလောင်ခြင်းအပြစ်ကိုမြင်ပြီးတော့လောဘငြိမ်းအောင်ကိုယ့်အကိုစူးစမ်းလိုက်လို့လောဘကလေးတည်တင်ကအေးသွားတယ်ဒေါသကလေးတည်တင်ကအေးသွားတယ်။အော်ဒီလိုအေးချမ်းခြင်းသည်ဘုသူ့ဆုံးမှာကြောင့်။မှန်ပါပါဘုရား။ဒီအရင်ကံကိုမေ့လို့မဖြစ်ဘူး။နော်။မြတ်စွာဘုရားအဆုံးမကိုကိုယ်တိုင်အသုံးချကြည့်လိုက်တော့မှအော်တကယ်ဟုတ်ပါလားဆိုတော့မှမြတ်စွာဘုရားတရားတော်ဟာမှန်လားကြီးလား။ငါတို့ရဲ့ဆရာကောင်းလမ်းညွန်ကောင်းနော်။အဲ့တော့ဒါကျေးဇူးရှင်ပါလားလို့တရားမြင်မှဖျားမြင်တယ်ဆိုတာလေးကိုနမူနာပေးတာကိုဟိုတလောကဥစဉ်တို့ဝါရွင်းမှာမေကုံးမေးလာတယ်ကိုကိုကိုပဲအဓိပ္ပာယ်ထားပြီးပူဇော်နေသူလို့ဖြစ်နေတယ်ဆိုတော့ဒါသူဖျားပြောက်သွားဒီအတိတရားရလာတာဘယ်သူကြောင့်လဲမြတ်စွာဘုရားကြောင့်ဘယ်တော့မှမမေ့နဲ့ဒီနေ့ခုခင်ဗျားတို့ကုသိုလ်အကုသိုလ်ဆိုတဲ့အတန်းနော်ဒီနေ့ဘာသာကြားတွေကလည်းဒီကုသိုလ်အကုသိုလ်အကြောင်းပြောတာပဲကံကံအကြောင်းတွေပြောတာပဲအကြောင်းအကျိုးတွေပြောတာပဲဘာသာကြားတွေပြောလာတယ်ဥစဉ်တို့ကြီးတယ်ဒါတို့စီတို့ဘာသာအတိတရားမှမဟုတ်ပဲ ਨੇ ဒီကဗုဒ္ဓဘာသာရဲ့ဗုဒ္ဓရဲ့အဆုံးအမတရားတွေကိုတခါနဲ့နားနဲ့မဆက်အောင်တလောကလုံးကြားနေရတော့သူသားလေးဝင်လာလို့သူသိလာတာကိုဒါသူ့အတိသူ့ဘာသာကအတိတခါလေးတချို့ကဆွဲပြီးအလွဲသုံးစားလုပ်တာရှိတယ်မူရင်းဆရာကိုကျေးဇူးကမ်းအဲ့ဒီလောကကြီးမှာအမှန်တရားတွေကိုဖော်ထုတ်ပေးခဲ့တာဖျားရှင်တဆူပဲရှိတယ်ရှင်းလားရှင်းပါဗျာသဘောပေါက်သလားအဲ့တော့အခုကံကံကြီးကျိုးတို့အကြောင်းကျိုးတို့နော်ဘဝတန်တရားတို့သိရတာဘာလို့ကြောင်လဲဟောဒီလောကကြီးထဲမှာအခုခင်ဗျားတို့ကြိုးတို့ကျင်းလေကျဆားတဲ့လောကနှစ်ပေါင်း2500ဆိုတာဘာမှရှိသေးတဲ့ကိစ္စမဟုတ်ဘူး
ဒီကဘာကြီးရဲ့တက်တန်းနဲ့တွေ့ကြည့်ရင်ကိုဘာမှမပြောပါလောက်တဲ့အချိန်ကာလတူတူလေးဒီဘင်ကဘာမှကိုဖះဘက်လို့စုပွင့်သွားပြီလေးစုရှိနေပြီဒီကဘာမှဒီကဘာမှမရင်မတွေ့နိုင်အောင်မလုပ်လိုက်နဲ့နော်ဘယ်လိုစုလေးစုရှေ့သုံးစုပွင့်သွားခဲ့ပြီများစွာကျွတ်သွားခဲ့ပြီတစုတစုမှ24သိန်းရှိကလေး80ဘိုးကြီးသိန်းကျွတ်သွားခဲ့ပြီဒီကဘာကနေကျွတ်ထားတာဒီလေသိပ္ပံပညာရှင်တွေလှမ်းမြင်နိုင်တယ်ဆိုတာပံမွားပါဗျနှစ်ပေါင်းတင်ချေရှိပြီတန်ရှာရှိမင်းပြောခြင်းတလောက်ပြောဒီကဘာတက်တန်တို့ရည်လို့မရဘူးဒီနေ့တို့သိပ္ပံပညာတိုးတက်လာလေလေဗုဒ္ဓရဲ့အဆုံးအမတွေမှန်မှန်လားဆိုတာလက်ခံရလေလေပဲငင်းချက်ထုတ်လို့မရဘူးကဘာကြီးကအစစ်စစ်မျိုးစုံပြောင်းလဲခဲ့ပြီတို့သိတာဒါဟိုတခါတည်းဟိုဒါဝင်လားအိုဝင်လားလူကမြောက်ကဆင်းသက်လာတယ်လို့ပြောလို့အဲ့ဒီအယူသားမှန်ငယ်ခင်ဗျားတို့လုံးလုံးကိုမြောက်ကိုမြောက်ဘိုးဘွားတွေကိုကြောက်ရအောင်ဟင်သဘောပါလားလူကမြောက်ထိုင်ကြတော့မယ်ဂိမ်းတော်ဆိုင်နေတယ်သူအယူဆအတိုင်းဆိုရင်သဘောပါလားအကြောင်းအကျိုးကိုကောင်းကောင်းနားမလဲတော့နော်အတွေးခေါ်ပညာရှင်တွေကိုအဟုတ်ထင်ဂျိုးဖျားကတွေးခေါ်ပြီးပြောခဲ့တာမဟုတ်ဘူးဟင်လောကအမှန်တရားတွေကိုကိုယ်တိုင်သူကိုယ်တိုင်သဗ္ဗညုတဉာဏ်နဲ့ချွင်းချက်ဖြစ်မြင်ပြီးမှပြောခဲ့တယ်ယုံလားယုံပါတယ်ဗျာဦးဇင်းတို့ကအချွေးမဲ့ယုံတယ်ဘာလို့လဲဘာလို့ယုံတာလဲအရှင်ဖျားပြောရင်တို့ကတက်တည်နေအများကြီးဟင်မြတ်စွာဘုရားရဲ့အဆုံးအမရလောဘခင်ဗျားတို့ကျွတ်တော့မရှိဘူးလားရှိပါပါအဲ့လောဘသုံးသက်ကြည်သာပူလာအေးလားပူပါပါချမ်းသာလားဆင်းရဲလားဆင်းရဲပါလောဘရှိလေလေပူလောင်လေလေလောဘရှိလေလေဆင်းရဲလေလေအတ္တမာမနာဒိဋ္ဌိဒေါသအာလုံဟာပူလောင်ခြင်းတရားတွေလက်တွေ့မဖြစ်ဘူးလားရှိပါပါလက်တွေ့ကြည့်လို့မရဘူးလားရှိပါပါအကောင်းနဲ့ကျင့်မကောင်းနဲ့ကျင့်ပူလောင်ကြောင်းတရားအေးချမ်းကြောင်းတရားလက်တွေ့တရားတွေဟာကိုယ်တိုင်မြင်နိုင်တဲ့တရားတွေကြီးပဲဘယ်သူမှလိုက်မေးနေစမ်းမလို့ရှင်းသလားရှင်းပါပါကိုယ်တိုင်မြင်ရတဲ့အသိဉာဏ်ရမှဒါကိုယ်ပိုင်ဉာဏ်ဖြစ်မှာတဲ့အဲ့ဒီဉာဏ်ကကိုယ်တိုင်ဆုတ်ကင်မိမှခင်ဗျားတို့ကိုယ်တိုင်ထောက်ရတီးရမိရအာကိုရအပြေဝရမှာသို့တော့ဘယ်လိုကြောင့်မရလာရလာမူရင်းဆရာအကူကြီးမပါပဲနဲ့မရပါဘူးခင်ဗျာဂျင်းနကလားသဘောပေါက်သလားကောင်းပြီအဲ့တော့ဦးဇင်းတို့တော်ကောင်းတို့တွေဘုဒ္ဓအကြာမြင်ရလာပြီရလာရင်အဲ့ဒီရလာတာကိုမလိုရမအသုံးချအသုံးချခြင်းပညာဒါကြောင့်ဦးဇင်းတို့တွေကိုကိုကိုသုံးတတ်ဖို့ဆိုတာကိုကိုကိုပညာတတ်မတတ်ပညာရှိမရှိဉာဏ်ရှိမရှိသိခြင်းရင်အပြစ်ကင်းအောင်ကြံတတ်ပြီလားနံပါတ်1အကျိုးရှိအောင်ကြံတတ်ပြီလားခုနကြံလုံးလေးတစ်လုံးနဲ့မှကိုဟင်သဘောပါသလားဒီဝရတို့အကြံမားသွားတယ်အစာတသက်တို့အကြံမားသွားတယ်ဟင်ပညာရှိလို့လားပညာမဲ့လို့လားပညာမဲ့လို့မြတ်စွာဘုရားရှိနေတာပဲဘုရားနဲ့မပေါင်းဘူးဒီဝရနဲ့တော့ပေါင်းဟောသဘောပါရဲ့နော်အခုလည်းသစ္စာလေးပါးတရားရှိနေတာပဲသစ္စာလေးပါးနဲ့မပေါင်းဘူးဟောဘက်ကလောကအလိုအရာဂုံရှိတယ်တင့်တယ်တယ်လို့လောဘဒေါသမောဟသမားတွေတတ်မှတ်ထားတဲ့အရာတွေနောက်တကောက်ကောက်လိုက်ဟင်လိုက်တော့လမ်းမှန်ရောက်မလားလမ်းလွဲရောက်မလားအေးအဲ့ဒါယောနိသောမနတိကာရအရေးကြီးလားမကြီးဘူးလားတို့ကဓမ္မတွေစိတ်ကောင်းနှလုံးကောင်းနဲ့နှလုံးသွင်းမှန်မှုဟာပရဏကိစ္စပဲရှင်းတော့အဲ့တော့ကိုတကယ်သိပလားမသိသေးဘူးလားကိုပိုင်ညာဖြစ်ပလားမဖြစ်ဘူးလားဆိုတာလေဘုသုဏပြည့်စုံရင်ဘုသူမှသွားမေးနေစရာမလိုမေးရပြီလားဖွေရပလားအထီးပေါ့ဗျာဘာဖြစ်လို့လို့လို့ဆိုတော့ဦးဇင်းတို့ဒီမှာကြည့်ဘုသူတ္တကပညာဖြစ်တယ်ပညာကဘာဖြစ်တော့ဉာဏ်ဖြစ်တယ်လို့ဥစဉ်မပြောဘူးလားပြောပါဘူးအဲ့တော့ကိုယ်ပိုင်ဉာဏ်ရသွားပြီဆိုတဲ့ပုဂ္ဂိုလ်တယောက်ကအခုကိုယ့်ဟာကိုယ်သုံးသပ်ယုံပဲကိုယ်ဘလောက်ပညာရှိပြီလဲဆိုတော့နံပါတ်1ကိုယ်ကြံလုံးစီလုံးနေမှာကိုယ်ကအပြစ်ကင်းအောင်ကြံတတ်ပြီလားအကျိုးရှိအောင်ကြံတတ်ပြီလားဟင်မှန်ကန်အောင်ကြံတတ်ပြီလားတန်ဖိုးရှိအောင်ကြံတတ်ပြီလားဥစဉ်မကြံနော်တရိယာတိုင်းလဲပြောတယ်သဘောလဲကြလုံးလို့ပါတို့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးအခုလို့ဘုရားဖြစ်ဖို့ရဲ့ဟိုးမူလအစကိုသူပြောပြလိုက်တော့ဟိုးဘုရားဖြစ်ဖို့စကြံခဲ့တာစိန်တိတံနဝသင်္ချေယံရဲ့အစနော်စိတ်နဲ့ကြံခဲ့တာငါဘုရားဖြစ်ရင်ကောင်းပါပဲဘုရားဖြစ်ရင်ကောင်းပါပဲဘုရားဖြစ်ရရင်ကောင်းပါပဲလို့ကိုကိုကိုဘုရားဖြစ်ခြင်းနဲ့တပ်ပိညုတဉာဏ်ရခြင်းနဲ့အလုံးစုံသိတဲ့ပုဂ္ဂိုလ်ဖြစ်ရရင်ကောင်းပါပဲဥစဉ်ဒီလိုလေးတောင်ပြောခြင်းနဲ့ဘုရားဖြစ်ရင်ဆိုတဲ့စကားကိုပြောရင်နော်အလွယ်တကူပဲဘုရားဖြစ်ခြင်းနဲ့ငါဘုရားအလောင်းဘုရားအလောင်းဖြစ်ခြင်းနဲ့ဘုရားဖြစ်ခြင်းနဲ့ဒီလိုလုပ်လာကြတာဟုတ်ဘူး
တကယ်ကတကယ်ဘုရားအစ်စ်ဖြစ်ခြင်းတဲ့ပုဂ္ဂိုလ်ကသဗ္ဗညုတဉာဏ်တန်ဖို့ကိုသိတဲ့ပုဂ္ဂိုလ်ရှင်းမိတဲ့ပုဂ္ဂိုလ်ပါဗျာသိတဲ့ပုဂ္ဂိုလ်ဆိုတာသဗ္ဗညုတဉာဏ်တန်ဖို့ကိုသဗ္ဗညုတရတဲ့ဉာဏ်ရတဲ့လူပဲသိတာဟုတ်ဗျာရှင်းလားဟဲ့ကိုယ်သိလို့လည်းပြောနေတာသဗ္ဗညုတဉာဏ်အစွမ်းဘလောက်ရှိလို့ဆိုကျိုးတော့ပဲသိတယ်သဗ္ဗညုတဉာဏ်ရတဲ့လူပဲသိအဲ့ဒါသဗ္ဗညုတဉာဏ်ကြီးရရင်ကောင်းမှပဲဘာလို့ဖို့ရောဆိုတော့သဗ္ဗညုတဉာဏ်ရမှတလောကလုံးရဲ့အကျိုးကိုဆောင်ကျင်းလို့ရမှာဟုတ်ပလားလောကသားရဲ့အကျိုးဆောင်ဖို့ဘာလို့အပ်တော့သဗ္ဗညုတဉာဏ်လိုတယ်အခုလည်းခင်ဗျားတို့ကိုအကျိုးဆောင်ဖို့ဘာလို့လို့ဉာဏ်လိုတယ်ခင်ဗျားတို့သဗ္ဗညုတီတော့မသွားနဲ့နော်ဘာလို့လို့ဉာဏ်လိုတယ်လောကအကျိုးဆောင်ဖို့ရောဉာဏ်လိုတယ်ဉာဏ်ပညာဉာဏ်မပါရင်ဘယ်သူမှကိုယ့်အကျိုးကိုတောင်းမဆောင်နိုင်ဘူးရှင်းလားရှင်းပါပြီအဲ့တော့တို့အလောင်းတော်อ่ะအဲ့ဒါစိတ်နိဒ္ဒနဝသင်္ချေယံဆိုတော့ဟိုးစိတ်နဲ့အကျံငါသဗ္ဗညုတဉာဏ်ရရင်ကောင်းပါပဲသဗ္ဗညုတဉာဏ်ရခြင်းနဲ့ဘာဖြစ်လို့တလောကလုံးကိုကယ်တင်ခြင်းလို့ငြိမ်းချမ်းစေခြင်းလို့ဟမ်ဒါကြောင့်ဘုရောဘောရိယံတိန်တော်တာရိယံနော်ငါသိသလိုသိရမယ်ငါလွတ်မြောက်သလိုလွတ်မြောက်နိုင်ဟုတ်လားအဲ့တော့ငါကူးမြောက်နိုင်သလိုကူးမြောက်နိုင်ရမယ်ဆိုတဲ့ဒီပြတ်စွာဘုရားရှင်တို့ရဲ့ရွယ်ချက်အဲ့တော့အဲ့ဒီရွယ်ချက်ကိုအစပေါ့နော်တလောကလုံးကိုလွတ်မြောက်ဖို့ငြိမ်းချမ်းဖို့လူတွေပူလောင်နေတာဆင်းရဲနေကြတာလောဘဒေါသတွေနဲ့တခါတည်းနော်အကုန်လုံးမဟုတ်မမှန်တာတွေလုပ်လွယ်မာတဲ့အလုပ်တွေလုပ်ပြီးတော့တခါတည်းပူလောင်ဆင်းရဲပြီးနှိမ့်ချနေကြတာတွေမြင်ပျက်စီးနေကြတာပျက်စီးနေကြတာတကယ်တော့ကိုကိုကိုဖျက်စီးနေကြတာဒါတွေကိုမြင်ရတော့တဏှာပြီးတော့ဟောဒါကရုဏာစိတ်ကိုအခြေခံလူတွေလမ်းလွဲရောက်တာကိုတဏှာတာကိုဦးဇင်းတို့တို့ကောင်းတို့မှကြတော့မြတ်စွာဘုရားနဲ့အလောင်းတော်နဲ့ကိုကွာတာကလမ်းလွဲလုံနေတဲ့လူတွေမြင်လိုက်တာနဲ့လကားကောင်းတယ်အယုတ်တမလေးဖေးအေးတာပဲဟင်တဏှာတဲ့စိတ်ဖြစ်လားဟင်ကရုဏာမဖြစ်ဘူးနော်တကယ်တော့တနာเสียဟာမှားနေကြတဲ့လူတွေကတကယ်တော့ဗာလေလူပြေရှုံးသွားပြီတန်နေရာမှာနင်မောတော့မှာကိုကအမှန်တရားကိုသိနေတယ်ဆိုရင်မသိတဲ့လူကိုကရုဏာနဲ့ကြည့်ရမယ်ကိုတစ်နှိမ့်ကြသူဆိုတာကိုတစ်ပတ်စံအများကြီးရှိတဲ့လူကိုလည်းပြောတာမဟုတ်ဘူးပြုတ်ပတ်စံနည်းနည်းလေးရှိသူကိုပြောတာလည်းမဟုတ်ဘူးပြုတ်ယာရုကြီးရှိသူကိုပြောတာလည်းမဟုတ်ဘူးပြုတ်ယာရုနှိမ့်ကြနေသူကိုပြောတာလည်းမဟုတ်ဘူးပြုတ်ဂုံမရှိသူကိုပြောတာလည်းမဟုတ်ဘူးပြုတ်ဂုံရှိသူကိုပြောတာလည်းမဟုတ်ဘူးပြုတ်ကိုယ်ထက်နှိမ့်ကြတယ်ဆိုတာအသိဉာဏ်နှိမ့်ကြနေရှင်းလားရှင်းပါပါအသိဉာဏ်နှိမ့်ကြတဲ့လူအကောင်းဆုံးအမှားမှန်တောင်မဝေခွဲတတ်ကြပါလားတနာစရာကောင်းလိုက်တာသူတို့ကိုသူတို့ဖျက်ဆီးနေပြီတော့ပါလားပါပါဟိုးနောက်ကအခုမဟောပြသေးတယ်ပေါ့လေမဟောပြသေးတယ်ဟိုးနောက်ကသူပါတိတာစာယာဝါစာဆိုတဲ့ကောင်းသောစကားကိုဆိုတတ်ရမယ်ဆိုတဲ့စကားလေးอ่ะအဲ့ဒါအခုခင်ဗျားတို့ကြွတို့အခုအကြံဉာဏ်များရမယ်ပညာရှိရမယ်ကိုကိုကိုဆုံးမနိုင်ရမယ်ကောင်းစွာကြင့်ကြံရမယ်ဆိုတဲ့အနောက်မှာမှဒီစကားလေးပြောထားတာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီး။ဘာလဲဆိုတော့ကိုကိုကိုဒီခင်ဗျားတို့မွေးကြတဲ့ဒီမှာရှားပါတယ်စကားပြောဖို့ဒီရှားဟာဓမ္မနဲ့အတူတူပဲတဲ့။နော်အတုံးမချတတ်ရင်ကိုကိုကိုခုတ်ပိုင်းပလိုက်ကိုကိုကိုလှိဖြတ်ပလိုက်ရှင်းလားအတုံးချတတ်မယ်ဆိုရင်ကိုယ့်အတွက်အကျိုးရှိတဲ့အရာတွေကိုတိဆောက်လို့မရဘူးလားဒီရှာဓမ္မနဲ့တိဆောက်သွားတော့ပါရလိုက်အဲ့တော့ဒီတိုင်းပဲမြတ်စွာဘုရားအလောင်းတော်ဟာတခါတဲ့ကရုဏာစိတ်နဲ့ကိုယ့်ထက်နှိမ့်ကြတဲ့လူတွေကိုယ့်ထက်အသိဉာဏ်နည်းနေတဲ့လူတွေလမ်းမရောက်နေတဲ့လူတွေကိုကရုဏာစိတ်နဲ့အလောင်းတော်ဒါပေမဲ့ तू က तू ဆင်းရဲငမွဲဖြစ်နေတယ်။တယင်းက तू များချမ်းမှလောက်ရတယ်တယင်းကဆိုတော့နေ့လေနေပူပူနဲ့နော်ခဏနာတော့ငါလည်းမွဲလိုက်တာနော်ဆိုတော့အခုကျတို့ကြံတယ်လို့ပေါ့ဗျာနော်ကျတို့အကြံကုန်ကလုံစားချက်ဆိုသလိုခုခေတ်လူတွေကြကိုလို့ချင်လှုပ်ဖို့ဆိုရင်အဲထီပေါင်းရင်ကောင်းပါပဲဟမ်ထီထိုးအောင်ပါပဲဒါတော့ပဲပေါ့ဘာလို့ဆိုတော့အကြံဒါကုန်ဝင်ဒါအကုန်ဝင်ဟမ်လက်ကုန်ငွေထီပေါင်းမရမှာလားငွေရလန်းထီပေါက်တာတခုလည်းရှိတာလားဟမ်အော်ဟမ်အဲ့တော့ကြည့်ဖះအလောင်းတော်ကခ
ခင်ဗျားတို့လူထီပေါက်မှလူမယ်ဆိုရင် तू ဖျားမဖြစ်တော့တာသိကြတယ်နော်အခုဂေါရမဖျားငါတို့မဖူးပါဘူးသိကြတယ်သဘောပါတယ်နော် तू ကမွဲလိုက်တာခြားနေတာဒါပေမဲ့ဘလောက်မွဲမွဲကောင်းမှုကုသိုလ်လုပ်လို့ရတဲ့နီလန်းရှိဘူးလားရှိပါတယ်ခင်ဗျာဘယ်လိုလုပ်စိတ်နဲ့ဒါပဲ तू စိတ်နဲ့ငါစိတ်ကြီးတစ်ခုလုံးရှိသေးတယ်အဲ့ဒီစိတ်ကိုအတုံးချပြီးငါအလုပ်လုပ်မယ်ဆိုပြီးတော့တခါတည်းနေဘူးထဲမှာကြံငင်းထဲမှာတခါတည်းအရိပ်အောက်မှာအိပ်ရင်းနဲ့ပက်လက်ကလေးလံပြီးတော့အလူလို့ရတာဖះဖြစ်ချင်တယ်လို့ဆိုတော့သေးသေးမလူဘူးခင်ဗျားတို့လို့ဆိုထီပေါက်တာတောင်3,000ပဲဘုန်းကြီးလူမှာဟောကြံတာကြံတာဟိုမှာရှေ့ကမြင့်မြတ်တို့ဆိုနော်3,000ခွဲပေါက်တော့2,000ပဲလူမှာတဲ့ကြံတာသူလို့ဆရာရှေ့ကလုံးအောင်မှာဆိုတော့မင်းထီမလွယ်ဘူးလို့နော်ဘာလို့ဆိုစကလေးကလှူဟာပေါ်ပေါ်ပါပါလေးဖြစ်နေတာဟုတ်ပေါ့နော်အဲ့တော့သူတို့တော်တော်လို့ကြည်တာနော်ဖះအလောင်းကြတာဗာလဲဆိုတော့ပေါ်ပေါ်လေးမလုပ်ဘူးတခါနဲ့စက်ကြဝလာအပြေးစက်ကြဝလာဘယ်လောက်ကျဲကျဲရင်တော့ကျဲกว่าအဲ့ကျဲတော့မန္တထိုးပလိုက်တယ်ဟာစလာကလေးဒီလိုလာတာသဘောပါသလားမန္တဆိုတာကောင်းပေညွန့်ပေဆိုတဲ့ရွှေပြတ်တဲ့နဲ့ရွှေမန္တနဲ့အကောင်းဆုံးပေါ်တော့တခင်နော်အကောင်းဆုံးအမိုးတွေမိုးပြီးတော့မှတခါတဲ့အမြင့်မြတ်ဆုံးအလူကံပုဂ္ဂိုလ်တွေဖရာယဟန္တာပစ္စေကဗုဒ္ဓတွေကြီးပဲနေရာအချားလက်မရှိအောင်စัจ java လာအပြစ်ပင့်အောင်မလေးခုဖြင့်တန်ခါတရားလောင်းဖို့တော့အင်းတန်ခါတရားဆွန့်ကပ်ဖို့တော့မှအင်းတင်းတင်းနော်တန်ခါတစ်ဆောင်ဆွန့်ကပ်ဖို့အင်းတင်းတင်းဟင်သဘောပါလားအလူလေးတစ်ခုလို့ဘုကိုတွန့်ဆုံတွန့်ဆုံနဲ့တွေးနေရတာမဟုတ်ဘူးဟိုကချစိတ်ကူးနဲ့လှူတာပဲရှော့မထားနဲ့စัจ java လာပွင့်ထွက်ပလိုက်ရှုပ်တယ်ဟင်သူကအနာရေးရှိအဲ့အနာရေးကိုဖောက်ထွက်ပလိုက်ကုန်မန္တကြီးကိုတခါတဲ့အပြည့်ထိုးတခါတဲ့အကောင်းပိတ်ညွတ်ပိတ်ဆိုတာတွေခင်းကောင်းပိတ်ညွတ်ပိတ်ဆိုတာတွေမိုးအလူကံပုဂ္ဂိုလ်ကအမြတ်ဆုံးနေကြီးပင်းရှော့တယ်လို့ရှုပ်တယ်ဟိုပေါ့ရကရတယ်အုတ်ကြမျက်ပေါက်တွေပြင့်မနေနဲ့နော်ဒီစီကဘုန်းတော်နဲ့ဖခင်ကြီးပဲအကြမ်းမလတ်မရှိအခုခင်ဗျားတို့ကြတော့အခုအဲ့လိုလဲနေလို့မရဘူးဘာလို့ဆိုတော့6ပေကွာနေရနော်တော်သေးတာပေ20လောက်ကနေလို့ဆိုရင်ဒုက္ခရောက်မှာကျုပ်တို့လည်းနောက်တော့ချဲ့เสียမှာမရှိတော့နော်အဲ့တော့ဦးဇင်းတို့တော်ကောင်းတို့တွေအဲ့ဒါတခါတည်းအကြမ်းလတ်မရှိပြင်ပြီးတော့အမြတ်ဆုံးနဲ့အမွန်ဆုံးသင်္ကန်းနေလူအမောမြတ်ဆုံးဆွမ်းကိုလူစိတ်ကူးနဲ့လူတပြားမှမရှိပဲဟင်အဲ့ဒါ तू အဲ့ဒီဘဝတသက်တာလုံးဒီလိုဒီစိတ်ကူးကိုဘယ်တော့မှမပြတ်ဘူးပီတိလေးဖြစ်နေတာတခါတည်းဒီအလူကဆက်နေတာတေတဲ့ဒီဆက်နေတယ်လူတွေမပြီးတော့အဲ့ဒီဘဝကသုတိမ်မနေသေးတာနဲ့တခါတည်းနတ်ကြီး6ထန်းနတ်မင်းကြီးတွေဖြစ်တယ်စัจ java မင်းကြီးတွေဖြစ်တယ်လောကအကျိုးဆဆောင်ပြီရှင်းလားဘာရင်းရစိတ်ကူးလေးခုနစိတ်ကူးတတ်ပြီလားစိတ်ကူးတတ်ပြီလားခင်ဗျားတို့ကဂျုံညံ့တဲ့စီကြီးသွားတာစိတ်ကူးကအထက်ကိုမသွားဘူးဟင်သွားပါပြီလားဒီရောကျင်နေပြီလားဒီစကားဥစဉ်အချိန်ချင်းပြောတယ်နော်ဒီတရားလေးကိုအချိန်ချင်းဟောတယ်ဘာကြောင့်ထင်လဲခင်ဗျားတို့စိတ်ကူးတတ်အောင်လို့စိတ်ကူးလွဲနေရင်ဘဝရှုံကြီးရှုံးမယ်အနာကြီးနာရှင်းမလားမှန်ပါပါဘူး။ဒီရောကျင်နေပြီလား။မှန်ပါပါဘူး။အဲ့တော့မင်း2000လောက်ဖဲတော့မလုံးနဲ့ကွာ။1000ခွဲလုံးလုံးမယ်လို့လား။ကျင်နေပြီလား။မှန်ပါပါဘူး။ကောင်းပြီ။အဲ့တော့အချိန်ရလည်းပြည့်သွားပြီ။နော်။နှက်ဖြန်ကြရင်မူလနှစ်ဖြန်အစ။မှန်ပါပါဘူး။ရှင်းမလား။မှန်ပါပါဘူး။ပေါ်ပေါ်လေးမထင်နဲ့။အဲ့တော့ဘာဟုသိသိစသိမင်းစတော့တွေးတတ်ပြီလား၊ကြံတတ်ပြီလား၊ကိုကိုကိုအရင်စေး။သူများလိုက်မဝေပန်နဲ့အိုး။ဟင်။ဟင်။အဲ့တော့လောက်တက်ကြင်တက်ပြီလားလက်ကလှုပ်လို့ခြေထောက်ကလှုပ်လို့ကုသိုလ်ရအောင်အပြစ်ကင်းအောင်ပထမအပြစ်ကင်းရမယ်ကိုလှုပ်တဲ့လောက်ကအပြစ်ကင်းနေရမယ်ကုသိုလ်ရရမယ်အမြတ်ဆုံးဖြစ်ရမယ်အမွန်ဆုံးဖြစ်ရမယ်အကောင်းဆုံးဖြစ်ရမယ်လောက်တဲ့အလုပ်တိုင်းအလုပ်တိုင်းဟာတခါတည်းကိုယ့်အတွက်အကောင်းဆုံးဖြစ်နေရမယ်ပြောတဲ့စကားသုပါတိတာစရပါစဒါပဲအကောင်းဆုံးအမြတ်ဆုံးတန်ဖို့အရှိဆုံးစကားတွေကြီးပြောမယ်ငါပါစကအယုတ်တအနတ္တအတိတ်ပဲမရှိတာမဆိုဘူးအခုတောင်ယွတ်မြောင်ယွတ်ရက်တွေယွတ်နေမဲ့စားဗုဒ္ဓံတရဏံကိစ္ဆာမီယွတ်နေမဲ့ကွာရှုပ်ရှင်းလားရှင်းပါဘူးအရေးမြအရမအဖတ်မြရအောင်ညောင်မကြီးခါချထိုးမွေးခါတကမျက်မှန်ကြီးခေါင်းတက်ရှာဆိုတာလည်းရောက်ရောက်ပြောနေတာအဲ့ဒါလည်းသူကကုသိုလ်ရတယ်ထင်တယ်န
ဟင်အဲ့တော့ပါဇက်ကပြောသမျှတန်ဖိုးရှိအောင်ပြောရှင်းမလားရှင်းနေပြီလားဒါအစလို့ခင်ဗျားတို့မှတ်လိုက်နော်အတ္တသမပရိသေနဲ့မင်္ဂလာတုတ်ကတို့ချဲ့တော့မယ်ဟိုဘက်ကမူလနဲ့ဖျားနေစားပြီးတော့ရှင်းနေတယ်နော်ကဲဒါဖြင့်အဲ့ဒီတွေ့ဒီမှာဘဝတုဒ္ဒကိုအတုံးချမှပညာဖြစ်မယ်ပညာရင့်ကျက်မှဉာဏ်ဖြစ်ကိုယ်ပိုင်ဉာဏ်မရသေးသေးခင်ဗျားတို့လမ်းဆုံးမရောက်အဖြစ်တန်မရောက်ကိုယ်တိုင်သိတာမဟုတ်သေးပဲနဲ့ဘာတစ်ခုမှသူများမဝေပါနဲ့နော်ဘယ်သူကိုဘယ်သူဝေပါမလဲကိုကိုကိုဝေပါကိုကိုကိုဆန်းစစ်နေပါကိုဘလောက်အဆင့်တန်းရောက်သွားပြီလေအားလုံးသောပုံကိုယ်တွေကအဆင့်တန်းမြင့်ကျင်နေအထက်တန်းရောက်ကျင်နေဆိုတော့စိတ်ဆန္ဒတွေမရင်တန်မချင်းခင်ဗျားတို့ကိုဘစ်လည်းမလို့ဘူးတော့ပါလားအခုတကဘာလုံးကြောက်ခဲရောက်နေတာပို့ဖို့မထင်ပါနဲ့ခင်ဗျားတို့စိတ်ကူးလေးတွေမပြောင်းနိုင်မချင်းမလို့ဘူးရှင်းမလားကဲဒါပြန်ဒီနေ့ကစပြီတတိထာနေလို့ဦးစင်ချိတ်ချောင်းနေတာထင်လားဟမ်ခင်ဗျားတို့ချိတ်ချောင်းနေတာထင်လားမဟုတ်ပါဘူးဗျာ၆လှန့်ပြီးလှုပ်ခိုင်းနေတာလားမဟုတ်ပါဘူးဗျာတွေ့လာပါလိမ့်မယ်ကိုယ်တိုင်မြင်လာရင်ခင်ဗျားတို့ကိုယ်တိုင်တွေ့လာပါလိမ့်မယ်အဲ့တော့ဒီနေ့ကစပြီတတိထာဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်ကိုယ်ကိုယ်ကိုပဲသုံးသပ်တော့အခြေခံအဖြစ်ကာယကံဝစီကံမနောကံပဲဟုတ်ကလားဒါလေးတွေအခြေခံသုံးသပ်ပြီးတော့မှန်မှန်ကန်ကန်သာသွားနိုင်မယ်ဆိုရင်ခင်ဗျားတို့လိုချင်တဲ့ပန်းတိုင်းရောက်တယ်အထက်တန်းကြကြမျက်နှာပန်းလှလှပေါ့ဗျာနော်အဲ့တော့ကဲကိုတော့တစ္ဆာလေးပါးကြိုက်ပြီးတော့လမ်းဆုံးအောင်ခန္ဓာဘယ်နှပါးမှန်ပါဘူးတကယ်အရင်ကံကခန္ဓာ၅ပါးမြဲသောတရားလားမမြဲသောတရားလားမြဲသောတရားပါကိုပိုင်သလားမပိုင်ဘူးလားပိုင်ပါဘူးအလုံးဝဖြစ်ပြီးရင်ဖြစ်ပါဘူးကဲဖြစ်ပြီးပြတတ်ပါတစ္ဆာသိတဲ့ဉာဏ်ကမှန်ပါဘူးသိတာကမှန်ပါဘူးနောင်ခန္ဓာမလာတာကမှန်ပါဘူးတစ္ဆာဘယ်နှချက်ကြိုက်အေးကဲတစ္ဆာလေးချက်တပြိုင်တည်းကြိုက်မှသာလျင်တန်တရားဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့အတွက်မမိမလို့ရမပေါ်ဆာသောတတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကျွတ်လွတ်ထွက်မြောက်နိုင်ရည်တွေအတ္တသမပဏိတိစက်ကိုဒီနေ့အစနှိုးကြလို့တိုက်တွန်းရင်းနဲ့နားကြသူ